how beautiful လောက်တောင်လှလိုက်လဲကွာ how beautiful လောက်တောင်လှလိုက်လဲကွာ how beautiful လောက်တောင်လှလိုက်လဲကွာ what a beautiful girl လှလိုက်တဲ့မိန်းကလေးပဲ what a beautiful girl လှလိုက်တဲ့မိန်းကလေးပဲ how nice ဘလောက်တောင်ကောင်းလိုက်လဲ how nice ဘလောက်တောင်ကောင်းလိုက်တယ်လဲ how nice ဘလောက်တောင်ကောင်းလိုက်တယ်လဲ in fact he is a medical student တကယ်တော့သူကဆေးကျောင်းသားပါ in fact he is a medical student တကယ်တော့သူကဆေးကျောင်းသားပါ in fact he is a medical student တကယ်တော့သူကဆေးကျောင်းသားပါ look out the car is coming သတိထားကားလာနေတယ် look out the car is coming သတိထားကားလာနေတယ် look out the car is coming သတိထားကားလာနေတယ် it is easy to love you ချစ်ဖို့ကလွယ်ပါတယ် it is easy to love you ချစ်ဖို့ကလွယ်ပါတယ် it is easy to love you ချစ်ဖို့ကလွယ်ပါတယ် I have to try to get a job အလုပ်တစ်ခုရဖို့ငါကြိုးစားရမယ် I have to try to get a job အလုပ်တစ်ခုရဖို့ငါကြိုးစားရမယ် I have to try to get a job အလုပ်တစ်ခုရဖို့ငါကြိုးစားရမယ် I don't know how to solve this problem ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲငါမသိဘူး I don't know how to solve this problem ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲငါမသိဘူး I don't know how to solve this problem ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲငါမသိဘူး He want to live together with you သူမင်းနဲ့အတူနေခြင်းလို့တယ် He want to live together with you သူမင်းနဲ့အတူနေခြင်းလို့တယ် He want to live together with you သူမင်းနဲ့အတူနေခြင်းလို့တယ် He was waiting for you for 2 years သူမင်းကို2နှစ်လောက်ကြာအောင်စောင့်နေတယ် He was waiting for you for 2 years သူမင်းကို2နှစ်လောက်ကြာအောင်စောင့်နေတယ် He was waiting for you for 2 years သူမင်းကို2နှစ်လောက်ကြာအောင်စောင့်နေတယ် My brother lives in Yangon ငါကိုကရန်ကုန်မှာနေတယ် My brother lives in Yangon ငါကိုကရန်ကုန်မှာနေတယ် My brother lives in Yangon ငါကိုကရန်ကုန်မှာနေတယ် Good morning sir မင်္ဂလာနံနက်ခင်းပါဆရာ Good morning sir မင်္ဂလာနံနက်ခင်းပါဆရာ Good morning sir မင်္ဂလာနံနက်ခင်းပါဆရာ That's all right ဒါတိတ်ကိုမှန်တာပဲဗျာ That's all right ဒါတိတ်ကိုမှန်တာပဲဗျာ That's all right ဒါတိတ်ကိုမှန်တာပဲဗျာ Of course ဟုတ်ပါတယ်ရပါတယ် Of course ဟုတ်ပါတယ်ရပါတယ် Of course ဟုတ်ပါတယ်ရပါတယ် Of course not တကယ်ကိုမဟုတ်ရပါဘူးဗျာ Of course not တကယ်ကိုမဟုတ်ရပါဘူးဗျာ Of course not တကယ်ကိုမဟုတ်ရပါဘူးဗျာ My father showed a way to succeed in life ငါအဖေကဘဝမှာအောင်မြင်မဲ့နည်းလမ်းကိုပြခဲ့တယ် My father showed a way to succeed in life ငါအဖေကဘဝမှာအောင်မြင်မဲ့နည်းလမ်းကိုပြခဲ့တယ် My father showed a way to succeed in life ငါအဖေကဘဝမှာအောင်မြင်မဲ့နည်းလမ်းကိုပြခဲ့တယ် No matter whatever he does သူဘာလို့လို့ကိစ္စမရှိဘူး No matter whatever he does သူဘာလို့လို့ကိစ္စမရှိဘူး No matter where he goes သူဘယ်တော့သွားကိစ္စမရှိဘူး No matter where he goes သူဘယ်တော့သွားကိစ္စမရှိဘူး No matter where he goes သူဘယ်တော့သွားကိစ္စမရှိပါဘူး Oh I see ဟောငါနားလည်ပြီ Oh I see ငါနားလည်ပြီ Oh I see ငါနားလည်ပြီ Never mind ရပါတယ်ဗျာ Never mind ရပါတယ်ဗျာ Never mind ရပါတယ်ဗျာ No one will know about your problem ဘယ်သူမှမင်းပြဿနာကိုသိမှာမဟုတ်ဘူး No one will know about your problem ဘယ်သူမှမင်းပြဿနာကိုသိမှာမဟုတ်ဘူး No one will know about your problem ဘယ်သူမှမင်းပြဿနာကိုသိမှာမဟုတ်ဘူး Really မှန်တကယ်ကြီးလား Really မှန်တကယ်ကြီးလား Really မှန်တကယ်ကြီးလား You are not ugly မင်းရုံမဆိုးပါဘူး You are not ugly မင်းရုံမဆိုးပါဘူး You are not ugly မင်းရုံမဆိုးပါဘူး It takes 20 minutes to reach there အဲ့ကိုရောက်ဖို့မိနစ်20ကြာတယ် It takes 20 minutes to reach there အဲ့ကိုရောက်ဖို့မိနစ်20ကြာတယ် It takes 20 minutes to reach there အဲ့ကိုရောက်ဖို့မိနစ်20ကြာတယ် Take your time အေးစေးပေါ့ကွာ Take your time အေးစေးပေါ့ကွာ You must do it in time မင်းဒါကိုချိန်ပြီးလုပ်ရမယ် You must do it in time မင်းဒါကိုချိန်ပြီးလုပ်ရမယ် You must do it in time မင်းဒါကိုချိန်ပြီးလုပ်ရမယ် I remember you on time ငါမင်းကိုချိန်မှန်သတိရတယ် I remember you on time ငါမင်းကိုချိန်မှန်သတိရတယ်
I remember you on time ငါမင်းကိုချိန်မှန်သတိရတယ် I play football every evening ညနေတိုင်းငါဘောလုံးကစားတယ် I play football every evening ညနေတိုင်းငါဘောလုံးကစားတယ် I play football every evening ညနေတိုင်းငါဘောလုံးကစားတယ် all at once ရုတ်တရက် all at once ရုတ်တရက် all at once ရုတ်တရက် football makes him happy ဘောလုံးကသူ့ကိုပျော်ရွှင်စေတယ် football makes him happy ဘောလုံးကသူ့ကိုပျော်ရွှင်စေတယ် football makes him happy ဘောလုံးကသူ့ကိုပျော်ရွှင်စေတယ် what did they do to solve this problem ဒီပြဿနာကိုဖြေရှင်းဖို့သူတို့ဘာလုပ်ခဲ့တယ်လဲ what did they do to solve this problem ဒီပြဿနာကိုဖြေရှင်းဖို့သူတို့ဘာလုပ်ခဲ့တယ်လဲ what did they do to solve this problem ဒီပြဿနာကိုဖြေရှင်းဖို့သူတို့ဘာလုပ်ခဲ့တယ်လဲ even if he made a lot of mistakes his father forgave him သူအမားတွေအများကြီးလုပ်ခဲ့တာတောင်မှပဲသူ့အဖေကသူ့ကိုခွင့်လွှတ်တယ် even if he made a lot of mistakes his father forgave him သူအမားတွေအများကြီးလုပ်ခဲ့တာတောင်မှပဲသူ့အဖေကသူ့ကိုခွင့်လွှတ်တယ် what are you looking for မင်းဘာရှာနေရလဲ what are you looking for မင်းဘာရှာနေရလဲ what are you looking for မင်းဘာရှာနေရလဲ you must look after your children မင်းကလေးတွေကိုမင်းယူဆရမယ် you must look after your children မင်းကလေးတွေကိုမင်းယူဆရမယ် you must look after your children မင်းကလေးတွေကိုမင်းယူဆရမယ် why are you looking at me မင်းငါ့ကိုဘာကြည့်နေရလဲ why are you looking at me မင်းငါ့ကိုဘာကြည့်နေရလဲ why are you looking at me မင်းငါ့ကိုဘာကြည့်နေရလဲ just now ခုလေးတင် just now ခုလေးတင် just now ခုလေးတင် just 10 minutes ago 7 minutes လောက်တုန်းက just 10 minutes ago 7 minutes လောက်တုန်းက just 10 minutes ago 7 minutes လောက်တုန်းက just a second ခဏလောက်စောင့်ပါ just a second ခဏလောက်စောင့်ပါ just a second ခဏလောက်စောင့်ပါ as usual အရင်လိုပါပဲ as usual အရင်လိုပါပဲ as usual အရင်လိုပါပဲ I'm usually free in the morning ငါမနက်ပိုင်းအများလိုအားပါတယ် I'm usually free in the morning ငါမနက်ပိုင်းအများလိုအားပါတယ် I'm usually free in the morning ငါမနက်ပိုင်းအများလိုအားပါတယ် I wanna touch you baby ငါမင်းကိုဆက်သွယ်ခြင်းနဲ့ချစ် I wanna touch you baby ငါမင်းကိုဆက်သွယ်ခြင်းနဲ့ချစ် I wanna touch you baby ငါမင်းကိုဆက်သွယ်ခြင်းနဲ့ချစ် She will be back soon သူမမကြခင်ပြန်လာမှာပါ She will be back soon သူမမကြခင်ပြန်လာမှာပါ She will be back soon သူမမကြခင်ပြန်လာမှာပါ I wanna look her up ကျွန်တော်သူမကိုရှာခြင်းနဲ့ I wanna look her up ကျွန်တော်သူမကိုရှာခြင်းနဲ့ I wanna look her up ကျွန်တော်သူမကိုရှာခြင်းနဲ့ I nearly hit the tree အသစ်ပင်ကြီးကိုဝင်ဆောင်ပြီးတော့မလို့ I nearly hit the tree အသစ်ပင်ကြီးကိုဝင်ဆောင်ပြီးတော့မလို့ I nearly hit the tree အသစ်ပင်ကြီးကိုဝင်ဆောင်ပြီးတော့မလို့ impossible မဖြစ်နိုင်ဘူးလေကွာ impossible ဖြစ်နိုင်မှုလေကွာ impossible မဖြစ်နိုင်ဘူးလေကွာ Do you like Myanmar food မင်းမြန်မာအစားအစာကိုကြိုက်လား Do you like Myanmar food မင်းမြန်မာအစားအစာကိုကြိုက်လား Do you like Myanmar food မင်းမြန်မာအစားအစာကိုကြိုက်လား Up to you မင်းသဘောပါပဲ Up to you မင်းသဘောပါပဲ Up to you မင်းသဘောပါပဲ I hope we'll meet again ငါတို့တွေထပ်တွေ့ကြဖို့မျှော်လင့်ပါတယ် I hope we'll meet again ငါတို့တွေထပ်တွေ့ကြဖို့မျှော်လင့်ပါတယ် I hope we'll meet again ငါတို့တွေထပ်တွေ့ကြဖို့မျှော်လင့်ပါတယ်